ดาบิเมอะคูรอจนตะเก้ဖြစ်သွားပြီပေါ့တကယ်ဖြစ်သွားပြီဆိုတာဟိုတော့အေဘီဟိုစာအုပ်ထဲနဲ့အခုကျွန်တော်တို့အပေါ်ဆုံးဟိုပေါ့ဘောဆုံးစာတက်ရှော့ဒရင်းဆိုရဲ့ဟိုစာတန်းလေးကနေအခုချိန်မှာကျွန်တော်ကိုယ်တိုင်ဟိုတက်မိုင်းဒရင်းဖြစ်သွားပါပြီခင်ဗျာအဲ့ဒါပေမဲ့လူတိုင်းလူတိုင်းလည်းတက်မိုင်းဒရင်းဖြစ်အောင်လုပ်လို့ရတယ်ခင်ဗျာဘာကြောင့်လုပ်လို့ရလဲဆိုတော့ကျွန်တော်ဆ
Hello. ဒါကျွန်တော်ဘာကြောင့်ပြောရတယ်လဲဆိုရင်ဒီအကုန်လုံးပေါ့ပြည်သက်တွေအကုန်လုံးဟိုကျွန်တော်စဝင်ကလေးကထင်တယ်လို့ပေါ့စဝင်နေတဲ့ထင်တယ်လို့ဆိုတော့အိမ်စားမှာပေါ့ကျွန်တော်တို့ဒီအင်တာနက်ပေါ်မှာတော့အလိုင်းတောင်းလိုင်းရှိခြင်းရှိခဲ့လိမ့်မယ်ခင်ဗျဒါပေမဲ့အပြင်မှာတကယ်လို့အလိုင်းတောင်းလိုင်းလုံးဝမရှိဘူးခင်ဗျဘာကြောင့်လဲဆိုတော့ကျွန်တော်ဆိုရင်နောက်မှဝင်ပြီးတော့ဒိုင်မွန်စား
그럼. အဲ့တော့ကျွန်တော်ပထမဆုံးကျေးဇူးတင်ချင်တာပေါ့နော်ကျေးဇူးတင်စရာလူကြီးလဲကျွန်တော်များတယ်ခင်ဗျဘာကြောင့်လဲဆိုတော့ကျွန်တော်ကိုကြီးရဲ့လူလဲများတယ်ခင်ဗျကျေးဇူးပထမဆုံးကျေးဇူးတင်ချင်တာကျွန်တော်ရဲ့အဖေနဲ့အမေကိုကျွန်တော်ဒီနေရာနေ့ကျေးဇူးတင်တယ်လို့ကျွန်တော်ရေးသက်စီကိုပြောပြစေခင်ဗျဒါပေမဲ့ကျွန်တော်နောက်တစ်ယောက်ပေါ့နောက်တစ်ယောက်ကျေးဇူးတင်ချင်တာကတော့ကျွန်တော်ရဲ
Money and freedom are hot about. Time and wait a cool and a mo come out. You know, freedom, they value to get Nala Lule when look it up. I mean, I freedom, they build to get Nala, you know, the let we let ya, shin let ya, you know, say, what could you say, you know, Jesu de Marina. Now, what about Maguimu? Bono, Geno, Maguia, Zoro, Maguimu, and Sasiwa, Bramado, Geno, Sio, De La Gera, Bono, Geno, Di, Miaile, Kuni, Gera, Geno, Niletawe, Niletawe, and Legitu Niai, Maragna. Now, they are Bodura or Nigo Neabo, Nigo Neazo, Lurale, Duatanangalo, Diabo, Menazule, yeah, Di, Geno, Diga, Seda Majam, Bono, Bare Pipi. Yes, Baba, yes, Nam, Yeran, Yeran, do Isaac Ali, or Geno say, so I come out. Do our on your nine, Shiva, I come out. Time at Geno, OBB, Obono, Bramazo, Maguimuma, Geno, Hot Devo, Gui Hot. Ah, Saint San, Saint San Hot Devo, Majano Bramazo, do OBB, not on be over no. ဘိုးဘီရောလဲလောက်ဖြစ်သွားတယ်ဘိုးဘီရောလဲအားတက်သွားတယ်ပေါ့အသက်ငယ်ပဲလဲဟာတလောက်တောင်ပြောတတ်ပါလားပေါ့ကောင်းလေးကသူလဲတော်ပါတယ်သူနာမည်ကတော့ဟန်ဂျော်နိုင်ပေါ့နော်ဟန်ဂျော်နိုင်ရှိပါ့မယ်အဲကျေးဇူးတင်တဲ့လူအများအားလုံးလဲကျေးဇူးတင်နော်အားလုံးဒီပြီးတော့ကြာဒီဟောပေါ့ကျွန်တော်မကွေးမြို့ပထမဆုံးကျွန်တော်ရဲ့စပွန်ဆာနှစ်ယောက်ပေါ့အဲ့လုံကကျွန်တော်အဲ့မှာစခဲ့တာပေါ့ สปอนเซอร์เนี่ยกูจนกูได้ไม่ရှင်းပြတဲ့တွေပေါ့ကျွန်တော်နှစ်လောက်အဝင်နဲ့သုံးလပိုင်းမှာကြတော့ဟိုမရှင်းပြတဲ့တွေကြတော့တော့ခေါ်လာတော့ပေါ့အဲ့မီတီကိုခေါ်လာလာချင်းတို့သဘောပေါက်ပြီးချက်ချင်းလောက်သွားတယ်တို့လည်းကိုချိန်မှာဆိုရင် ကျွန်တော်ဘောနော်ခုလိုဟာကိုသောခမရပေါ့ခေါသောလူကကိုအေးစစ်စစ်နေတယ်ကျွန်တော်ဒီလိုစကားကြီးလည်းအများကြီးမပြောဘူးပေါ့အေးစစ်နေရအများကြီးလည်းမပြောပါနဲ့ခမရဒိုင်မွန်စာ
ဖြစ်တာအမြန်လိုက်လာပေါ့နော်ဘာကြောင့်အမြန်လဲပေါ့အမြန်လဲကျွန်တော်ကိုယ်တိုင်ပြန်ပြီးတော့သုံးသက်ကြည့်တာပေါ့ဘာကြောင့်အမြန်လဲဆိုတာအချက်လေးတော့ရှိရရှိရခင်ဗျဒါပေမဲ့လူတိုင်းတော့သိတော့ဒီရဲ့ဒါပေမဲ့လိုင်းနာနိုင်မှုခက်သွားလို့ရှင်းပါပေါ့နော်ဒါပေမဲ့မြန်သူ့အတူမြန်မြန်တိုင်းမစားဖြစ်တာအမြန်ပဲမြန်မြန်ပေါ့နော်ကြာပဲကြာကြာဒါတော့ဘာနိုင်ဆိုတာသူကရောက်သွားကြတာကြီးပဲ
ကျေးဇူးတင်ပါတယ်နော်နံပါတ်1ချက်ကကျွန်တော်ဘာလဲဆိုတော့ဟိုဘယ်လောက်ပဲလောက်လို့ပေါ့ဘယ်လောက်ပဲလောက်လို့ပရမတ်1ချက်ကကျွန်တော်ထင်တာတော့ကိုလုံးနေတဲ့လောက်ပေါ့နော်ကိုဆုံးဖြတ်ချက်ချပြီးသွားတဲ့လောက်ကိုဟိုတန်တရားမဖြစ်နဲ့ပေါ့ကိုယ့်ရဲ့လောက်ပေါ့မှာဘလို့တန်တရားမဖြစ်နဲ့လို့ဆိုတန်တရားဖြစ်သွားရင်ကျွန်တော်တို့တွန်းဆုပ်ပြီးသွားမှာပေါ့တွန်းဆုပ်တွန်းဆုပ်ဖြ
ตะคู่รอสิยะเปียหลูลาเอ้ยดาบาเว้ผิดๆไส้ดอมะเน็ดตะคู่ก็เนาะตู้อ่ะเนี่ยตู้ผิดกูผิดตัวเลยเหมือนบาลงซอเลุ้งเนี่ยตะบ่เนาะอะเปียอ่าจ้ะพอซิเตอดีจิโหบลูด้วยเลยซอดาก็เราเลือด้วยเลยบ่เราพยายามเลยเต็มไปได้ครับเนี่ยบลูเต็มไปแล้วซอปีเกเลยเส้นเนี่ยหลอดอชีวิตเนี่ยอะเราเราเลือด้วยด้วยจองอะไรผิดๆเลยบ่เราท่องกูก็กูเส้นเนี่ยชิหลอกก็ลําดีครับเนี่ยเราไอ้ตรงอ่ะจ้องแต่เนี่ยจ้องแต่นี่ก็จ
Tayawan dendung ya saung di bone ibo yeno jeno saung di sha kama jeno roa ho di myama bi ma bo pe si nan si a lo ne ja di de law ba tong ja le saung di so jeno jor le si bo ai si de ho jeno ho mo le myan bak ka bo mo le myan bak ka ni bi jeno ro ma ra bo jeno phi ya a ma ro jeno belo le so ai dong jeno ro a si wa le lok kha sa si wa le lok kha sa ho ho pa san shi da tain le the ma tain 50 law ba shi ya kama a da bi ma jeno phi ya ba ba lo lo tu ya le law ba ji ye a ta kong lou da bo a la ne သိငါပြင်တိုင်းတရားဟိုမှာပဲဆိုကျွန်တော်တို့စောင်းစီကိုအဲ့လိုမျိုးဟိုတော့ပေါ့စောင်းစီကိုကားနဲ့မှားလိုက်တယ်လမ်းတနေရာရောက်တော့ကြတော့ကျွန်တော်လမ်းတနေရာရောက်တော့ကျွန်တော်တို့အဲ့စီပေါ့တော့ဒီတရားမဝင်ဆိုတော့ကျွန်တော်တို့ဟိုသိမ့်ခံလဲရတာပေါ့သိမ့်ခံလဲကျွန်တော်တို့မှရှိတာသိငါတယ်ပဲပိုင်ဆိုင်မှုရှိတာပေါ့တကယ်တမ်းကြတိုင်လုံးမှမှသိငါတယ်ပဲရှိရတော့အဲ့ဒါဒါပေမဲ့တိုင်းတရားပါသွား
ตุยอ่ะบ่กะเลยอ่ะลั่วๆไปตุยอ่ะถ้าใบแม้จนเอาไปอ่ะบาเปล่าเลยซะงัดตาละเอซิซิเดบวชซัวอะลุเว่บ่เนาะคนเจ็งแลลุชิเจ็งเปลี่ยนท่าอ่ะบวชเว่กว่าละงัดตาละอะลุမျိုးบ่จนเอาไปตาเลนดีบ่เนาะเนกาทีฟอดิจูเนี่ยเมียนแก้มาซวยบ่เนาะอโซเมียนเนี่ยเมียนแก้มาซวยจนเราบวชกูจะแลนไปยောက်แค่พี่แลนไปยောက်นี่หลอกพี่บ่เนาะพี่แล้วจ้ะเนาะจนเอซาดีมันบาวงบ่ปะสันตะไดหนองชื่อมาบ่อะลุမျိုး ไอ้တော့အဲ့ဒါကတော့ကျွန်တော်အကောင်းမြင်တဲ့ပေါ့အဲ့ချက်လေးတော့နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေအပေါင်းအသင်းတွေအားလုံးပေါ်မှာတကယ်တမ်းကိုကတော့ဟိုပါပေါ့လေးလေးစားစားဆက်ဆံမှုလိုပါပေါ့နော်ကိုယ့်ရဲ့အသက်ငယ်လို့မလို့ကိုကလေးစားစရာမလိုကိုတော့ပညာမတတ်လို့လေးစားစရာမလိုကိုလောက်ပတ်စံမရှိလို့လေးစားစရာမလိုအဲ့လိုမျိုးတော့မဖြစ်သင့်ဘူးပေါ့နော်
ပါကြောင်လဲဆိုလူတိုင်းလူတိုင်းမှာလူတယောက်ရဲ့လူတယောက်ဆိုတာသူတို့ဘဝနဲ့သူတို့လူတယောက်မှာလဲဘဝတဘဝပဲပေါ့နော်ဘဝတွေကလူတိုင်းလူတိုင်းတော့အောင်မြင်ခြင်းကြတယ်ဘဝတွေအောင်မြင်ခြင်းကြတယ်ဘာလို့ဆိုကျွန်တော်ကိုရင်းစာပေးမှာပေါ့ကိုရင်းစာပေးလို့ရရင်ကျွန်တော်ဒီအင်းစားနဲ့ပတ်သက်လို့ဒါလေးပြောရပေါ့တယောက်ကဘဝကိုတယောက်ကကိုရင်းစာတယောက်ကဘဝကိုတယောက်ကကိုရင်းစာပေးရင်ကျွန်တော်တ
Now check out general about Ludan or general account your Luya come here. Account your so I saw Rashid and Sijama or not. I met Ludan Luango or so beyond left to Mamma Jabu come here.
เออจังอ่ะจังเราอกางเปียวโหลเว้ยบ่เนาะだแม้จังเราเมียนมาหลูမျိုးเนี่ยတော့ရှိရခင်ဗျာဘယ်အကောင်းပြောတဲ့ချိန်တော့ရှိရဘယ်ချိန်လဲမသိဘူးခင်ဗျာအဲ့ဒါကျွန်တော်တို့မြန်မာလူမျိုးရဲ့ကောင်းပြောတဲ့ချိန်အကောင်းပြောကြတာခင်ဗျာအဲ့လိုအဲ့လိုမျိုးဟောဒေသွားရင်တော့သူမဘလောက်ပဲမကောင်းကောင်းရှာကြံပြီးတော့ချီးမွမ်းတတ်ကြပါဘောเนาะဒါပေမဲ့အဲ့လိုမလုပ်ကြပါဘောเนาะကျွန်တော်တို့ဒီမိသားစုတွေမိတ
တော့လာဖြစ်တာကျွန်တော်အဲ့လိုကျွန်တော်တွေ့တာပေါ့ကျွန်တော်ဗမာဆုံးဒီလုံးနံပါတ်တစ်ခုကြိုးစားကိုကျွန်တော်စတွေ့ရကိုကြိုးစားတွေ့တော့ဗမာခွေထဲမှာတွေ့တာပေါ့သူကပြုံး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 ပေါ့အမြဲတမ်းဟာသူဒီလိုပေါ့အမြဲတမ်းပြုံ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 းနေနိုင်လိုက်လာပေါ့ကျွန်တော်ကခွေထဲမလို့ပြုံးနေရလာပေါ့ဒါပေမဲ့အပြင်မှာလည်းသူပြုံးပါတယ်အဲ့လိုမျိုးကျွန်တော်နိုင်ငံခြားခီးစဉ်တွေပ
ตู้จนตอราตะคู่อ่ะตู้ดอซาผิดอ่ะจนไม่ด้วยกูเค้าเนี่ยอะไรไม่รู้อะหลอกทีอย่างกูตะแกตอว่าไอ้เฉ็ดก็แลออมินเนี่ยเฉ็ดเนาะครับแม่จนดีชี้ตรงด้านมาชี้ได้อกลงบ่เนาะออมินเนี่ยไดมอนไซด์อกลงโหจี้ๆไล่บ่ตรุอ่ะจนเปล่าไอ้เฉ็ดนี่เนี่ยตรุญีตรุเปียวนี่ล่ะหันซอมมี่เปียวนี่อ่ะหมอบูเค้าเนี่ยจนแล้วซ่าอะหลอกแทงแก่อ่ะบ่เนาะ ปะสันเนี่ยอายาเยอะแล้วเปียวน่ะแล้วหมอบูเค้าเนี่ยโตโหรงอ่ะลงแก่แล้วจนเราชิดละโกละตะเน็ดละกว่าแล้วดีแม่นหน่าเว้ยทีนี้ถ้าอะคู่แล้วดีแม่นหน่าเว้ยปะสันยาแล้วเปียวน่ะเราหมอบูดูสิทธิ์ทากองแล้วเปียวลุมรู้ปะสันโหยาล่ะเค้าเนี่ยอะไรเหมือนเออเอาดิเฉพาะเนาะเอาดิเฉพาะบาแล้วสอไม่เปลี่ยนแน่บ่ถ้าแม้ลูกอ้าวหลุไรติไม่เปลี่ยนแน่สรว่าเปลี่ยนแน่สรว่าเราไปแล้วมามองมิ้งบ่เนาะถ้าอ้าวถ้าไล่ไปแล
ပဲဖြစ်ပြီးတော့နော်အလောက်ပဲဖြစ်ဖြစ်စီးဝါးမှာဖြစ်ပညာရေးမှာဖြစ်ဖြစ်ကျွန်တော်တို့နောက်ဆုံးပန်းနိုင်ဆိုတာရှိတယ်ခင်ဗျနောက်ဆုံးပန်းနိုင်ရင်ရှိပြီးတော့ကျွန်တော်လူတွေတချို့တွေလည်းမရောက်ကြဘူးပေါ့နော်တချို့တွေကလည်းလမ်းတဝက်ပေါ့ဘာကြောင့်အဲ့လိုတွေဖြစ်နေလဲဆိုကျွန်တော်ပန်းနိုင်တော့ရှိရတခုလေးပဲညာဒီတော့ဒီကြတာဆုံးဖြတ်ချက်ပေါ့နော်ဆုံးဖြတ်ချက်ရှိမှပန်း
Kau ya saya ni terbaik. Kau ya lawyer dek, kau ya biasa dek, kau ya saya jadi alone mudi ni apa. Ada ini pada video channel buat yang ni mesti aku ada apa yang aku cedi. Aido, apa di channel nausun ni ni biasa ni alone no di insaf apa. Insaf channel apa. Insaf channel pun. ဟောရှင်ရှင်ပြောရင်ကျွန်တော်တို့ဘာမှအိမ်စားကျွန်တော်တို့ပုံမှာဘာမှယူထားတာမရှိဘူးခင်ဗျဘာမှယူထားရင်ဖြင့်ကျွန်တော်ပြောလို့တန်တရားကင်ကင်းလေးနဲ့ကျွန်တော်တို့ဆက်ပြီးရောရှောက်ကြသေးလားလို့ပြောရင်ဒီကောင်းချက်ပါခင်ဗျအားလုံး